မူဘီနယ်ကလက်ဖွဲ့ထားတဲ့ကြောင်မိုင်းကူနဲ့နေရီကန်အချောင်းကိုတင်ဆက်ပေးကြပါရစေ။ကြောင်မိုင်းကူအချောင်းကိုဟိုးငယ်တွေကကြားမှုကြပါရစေ။ဒီကူဟာအလိုလိုပျောက်ဆုံးနေတဲ့ကူဖြစ်ပြီးလူကြီးတွေကနောက်ဝတ်တဲ့ကူလို့ပြောကြပါရစေ။ကြောင်မိုင်းကူကိုထိုက်တဲ့လူမသားတခါတရံတွေးရကြပါရစေ။လူကြီးတွေပြောကြတဲ့အရာကူထဲမှာနေရီကန်ကြီးရှိပြီးတိုင်နန်းကြီးတခုလည်းရှိတယ်လို့ကြားမှုခဲ့ပါရစေ။ကြောင်မိုင်းကူတရှိရဲ့နေရာကတော့မွန်ပြည်နယ်မုတ်တမတောင်နှမ်းကြီးများမှာဖျားဖြူတောင်နှမ်းနားမှာဖြစ်ပြီးအင်္ဂလိပ်ခေတ်ရထားတန်လန်းဖောက်ခဲ့စဉ်ကလူဝတ်တဲ့ကြောက်တွေရရှိဖို့အတွက်ဖျားဖြူနားမှာရှိတဲ့ကြောက်တောင်ကြီးကိုမိုင်းနဲ့ခွဲပြီးကြောက်တွေရယူခဲ့ပူပါရယ်။ဒါပေမဲ့မိုင်းခွဲတဲ့အလုသမားတွေမိုင်းခွဲနေတဲ့အချိန်မှာပဲစခန်းထဲကိုတောင်ထဲကထွက်လာတဲ့အေယာမမွေကြီးတွေရှော့ကနေရှော့ကနေဆင်းလာကြပြီးအလုသမားတွေကိုအသက်ကုန်လိုက်ကြရာအလုသမားတွေအကုန်လုံးဖျို့ဖျဲထွက်ပြေးကြရတယ်လို့သိရပါရယ်။ဥဆောင်သူအင်္ဂလိပ်စစ်ဗိုလ်ကြီးကိုလည်းညာဘက်အိပ်ပျော်နေတဲ့အချိန်မှာရှေးပရိသတ်ခေအစ်စ်မြင်မာတဲ့နန်းတွင်ဝစ်ဆောင်ကြီးနဲ့အသက်40ကျော်လူကြီးတို့ကအပေါင်းဖော်အချွေရံများနဲ့တကွရောက်ရှိလာပြီးဒီတောင်ကိုဆက်လက်ဖြိုခွင်းရင်တင်းနေတကွအပေါင်းဖော်အလုသမားအလုံးကိုတန်းခတ်လိုက်မယ်လို့အိမ်မက်နဲ့တတိပေးပူပါတယ်။အင်္ဂလိပ်စစ်ဗိုလ်ကြီးလည်းကြောက်လန့်ပြီးအဲ့ဒီတောင်ကိုဆက်မဖြိုရတော့ပါဘူး။အဲ့ဒီနေရာကနေလေအပီးတိုင်ပြောင်းရွှေ့သွားခဲ့ပါတယ်။မိုင်းခွဲထားတဲ့နေရာကတော့အခုထိတန်းရှိနေပါသေးတယ်။ဒါကြောင့်အဲ့ဒီနေရာကိုကြောင်မိုင်းလို့အလွယ်တကူခေါ်ကြတာပါ။ပျောက်ဆုံးနေတဲ့ကြောင်မိုင်းခူရဲ့သမိုင်းကတော့ပကန်းခေတ်ကစတင်ခဲ့ရပါ။ကျွန်တော်လေးပြင်းစီစဉ်လေးကိုဆက်လိုက်ရအောင်ပါ။ Cyprus နိုင်ငံခြေဆိုင်ဘတ်တင်ကုမ္ပဏီတစ်ခုဖြစ်တဲ့ One Expert မှာအေဂျင့်မလိုဝဲတဲ့ဆော်ကစားနိုင်ပါပြီ။မြန်မာ Theory ပရိသတ်တွေအတွက်အထူးစီစဉ်နေတဲ့ Promo Code MT500 ကိုအသုံးပြုပြီးပထမဆုံးသွင်းပွင့်ရဲ့ 100% Bonus ကိုရယူလိုက်ပါ။With KB, CB, KBZ, AR Bando နဲ့ငွေသွင်းမြေထုတ်ပြုလုပ်နိုင်ပါတယ်။တက်ဆက်လေးနိုင်ဝန်ဆောင်မှုရှိပြီး 18th Application, Facebook, Viber, WhatsApp နဲ့ Telegram တို့မှဆက်သွယ်ဆောင်ရွက်နိုင်ပါတယ်။ပကံခေအနှောင့်ယထာဘရင်တထုံပြည်ကြီးကိုစစ်ချီခဲ့စဉ်ကဒီနေရာမှာစစ်တထောက်နားခဲ့တယ်လို့ပြောကြပါတယ်။အနှောင့်ယထာခေနောက်ပိုင်းမှာပကံနန်းတွင်းရေးရှုပ်ထွေးနေတဲ့အချိန်ကာလတိုင်းပြည်ဖျို့ဖျဲဖြစ်နေချိန်မှာအောက်ပြည်အောက်ရွာမှာမုံအဆက်နွယ်များပြန်လည်လှုပ်ရှားလာကြပြီးနေပေတီတီမှာသူတလူငါတမင်းအုတ်ချုပ်နေထိုင်ကြလေရဒီကြောင်မိုင်းထေသားမှာပုံတကိုကြီးမားတဲ့မွန်မင်းတပါအုတ်ချုပ်နေထိုင်ခဲ့တယ်လို့အဆိုရှိပါတယ်ဒုတိယဟန်တာရီပြည်မတီထောင်မီအချိန်ကာလတစ်ခုတွင်လို့ခန့်မှန်းသိရှိရပါတယ်နောက်ပိုင်းအောက်ပြည်အောက်ရွာရှာမညတိုင်းမွန်သုံးရက်မှာမွန်မင်းတွေအချင်းချင်းစစ်ခင်းကြတဲ့အချိန်မှာဒီကြောင်မိုင်းထေသားကမွန်ဘီရင်ကြီးကအပေါင်းပါများနဲ့တကွပျောက်ဆုံးသွားပြီးသူတိုင်းပြည်ကြီးဟာလေပကိုးလက်အောက်ခံကျေးရွာကြီးတရွာဖြစ်ရောက်ရှိသွားပါတယ်ဒီကျေးရွာကြီးမှာလူသူအင်အားများလာတဲ့အချိန်မြို့နယ်စုတစုကဒီကျေးရွာကြီးမှာခွဲထွက်ပြီးဖျက်ဖြူတောင်အနီးတောင်ကြီးတစ်ခုမှာကျေးရွာတရွာအဖြစ်တည်ဆောက်နေထိုင်ခဲ့ကြပါသေးတယ်။အဲ့ဒီရွာကိုပကိုးဖြူရွာလို့ခေါ်ကြပါဗျ။အဲ့ဒီရွာမှာကရင်အများစုနေထိုင်ကြပြီးထီယဝါရဗုဒ္ဓဘာသာကိုကိုးကွယ်ကြပါဗျ။တောင်ရလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုလုပ်နေထိုင်ကြပြီးတချို့ကတော့တောလိုက်မုတ်ဆိုးများဖြစ်နေထိုင်ကြပါဗျ။ပကိုးရွာသားတောလိုက်မုတ်ဆိုးများရဲ့ပြောကြချက်အရတခါတရံတော်ရဲမှာဂူကြီးတခုကိုတွေ့မြင်တရပြီးရှေးခေအဝဲစားနဲ့လူအမြောက်များကိုတွေ့မြင်ရတဲ့ကြောင်းပြောပြပါရယ်ပျောက်ဆုံးနေတဲ့မွန်မရင်ကြီးနဲ့အပေါင်းပါများဖြစ်တယ်လို့ယူဆကြပါရယ်ဒီဂူကြီးကိုလည်းပျောက်ဆုံးနေတဲ့ဂူကြီးလို့ခေါ်ကြပါရယ်အင်္ဂလိပ်ခေတ်ယထာတန်လန်းဖောက်လုပ်ဖို့အတွက်မိုင်းခွဲခံရရင်ထူးခြားတဲ့ဖြစ်စဉ်ကြောင်းတပိုင်းတစကြန့်ရှိနေတဲ့အဲ့ဒီနေရာကိုကြောင်မိုင်းလို့ခေါ်ကြပြီးဒီနေရာတော်ဝိုင်းမှာပျောက်ဆုံးနေတဲ့ဂူကြီးကိုလည်းပျောက်ဆုံးနေသောကြောင်မိုင်းခူလို့ခေါ်ကြပါရယ်အဲ့ဒီကူကြီးဟာအခုချိန်ထိပျောက်ဆုံးနေစေဖြစ်ပါတယ်။တခါတရံတော်ရဲတောင်နဲ့တော်လိုက်မုတ်ဆိုးများတားကောင်လာရင်ဒီကြောင်မိုင်းကူကြီးဘက်ကိုရောက်ရှိသွားတတ်ပြီးကူကြီးကိုအမတ်မတင်တွေ့မြင်ရတတ်ပါတယ်။ကူကြီးတွင်မှမောင်မဲနေပြီးကူရဲ့ဟိုးတွင်ဘက်ခနနက်နေရာမှာပြာလက်လက်အယောင်တွေထွက်နေတဲ့ရေကန်ကြီးကိုတွေ့မြင်ရတတ်ပါတယ်။မုတ်ဆိုးတွေကတော့နတ်ရေကန်လို့ယုံကြည်ကြပါတယ်။ဘသူမှတော့ရေကန်ကြီးရှိတဲ့ဟိုးတွင်ဘက်နေရာထိမဝင်ရဲကြပါဘူး။ဝင်ရောက်ဖို့ကြိုးစားတဲ့မုတ်ဆိုးတချို့ရဲ့ပြောကြားချက်အရကူရဲကိုဝင်ရောက်ဖို့ကြိုးစားရင်ချက်သိန်းတွေအလိုလိုထပြီးကြောက်စိတ်တွေဝင်လာကအပြန်ပြန်ထွက်ပြေးရကြအောင်ပြောပြကြပါရစေ။နောက်တစ်ခါပြန်ကြည့်ရင်ဒီကူကြီးကိုမတွေ့ရတော့ပါဘူးတဲ့။ထူးဆန်းတဲ့ကြောင်မိုင်းကူပါပဲ။ကူတွင်းမိုင်းထိရောက်ရှိဖို့သူတူတော်ရှိပါရစေ။သူကတော့ရသေးကြီးဘိုးတက်ကပါပဲ။ရသေးကြီးဟာတော်ရဲတောင်နဲ့နေလေအဓိဋ္ဌံဝင်ရင်ဖျားဖြူတောင်ထိပ်မှာရှိတဲ့ဇေဒီကြီးကိုအာယုံကြပြီးအဲ့ဒီစီရီမှာအဋိဌံဝင်ဖြစ်ခဲ့ပါတယ်။တညာတော့ရသေးကြီးဘိုးတက်ကအဋိဌံပရိစိတ်နေတော့အိပ်ပျော်သလိုဖြစ်သွားတဲ့အချိန်ကျောင်းပြင်ဘက်ကနေရသေးကြီးလို့လူငယ်တယောက်ရဲ့ခေါ်သံကြားလိုက်ရပါတယ်။
ခေါ်တန်ကြောင့်ရပေကြီးလည်းအလူလဲထပြီးကျောင်းပေါဝါနာလမ်းကြီးရဲ့ခါလူငယ်လေးနှစ်ဦးကိုတွေ့ခဲ့ရပါတယ်လူလားနှစ်လားလို့အာယုံခံတိရှိလိုက်ရဘုံမီးရလောကသားတွေမှတီးခဲ့ရပါတယ်လူငယ်လေးတွေကရသေးကြီးကိုတွေ့မြင်လိုက်ရတာနဲ့ရသေးကြီးကျွန်တော်တို့သခင်ကြီးကရသေးကြီးကိုတွေ့မြင်လို့တာနဲ့ပြေခေါ်ခိုင်းလိုက်ပါတယ်ရသေးကြီးကျွန်တော်တို့နောက်ကိုလိုက်ခဲလို့ရမလားလို့မေးပါတယ်ရသေးကြီးဘိုးတက္ကကလည်းဘာပဲဖြစ်ဖြစ်ဘူတူတရစီရတခုခုတော့ရှိမှာပဲလို့တွေးမိပြီးလူငယ်လေးတွေစကားကိုလက်ခံလိုက်ပါတယ်ဒီလိုနဲ့လူငယ်လေးနှစ်ဦးလည်းရသေးကြီးကိုပင်ခေါ်ပြီးကြောင်မိုင်းခုဘက်ကိုထွက်လာကြပါတယ်မကြမီမှာပဲဂူကြီးရဲ့ကိုရောက်ရှိသွားခဲ့ပြီးဂူကြီးဟာရှေးနှစ်ပေါင်းများစွာကတည်ရှိခဲ့တယ်ဆိုတာကိုရသေးကြီးအလိုလိုသဘောပေါက်သွားခဲ့ပါတယ်ဂူတွဲမိုင်းတို့ရောက်ရှိချိန်မှာတော့အင်မတန်ကြီးကျယ်ခမ်းနားလာတဲ့နန်းတော်အဆောင်အုံများကိုတွေ့မြင်လိုက်ရပါတယ်တကယ်ကိုအနုပညာလက်ရမြောက်စွာတိစောက်ထားတဲ့နန်းတော်ကြီးဖြစ်နေပါဗျ။နန်းတော်ထဲမှာယောက်ျားမိန်းမလူကြီးလူငယ်လူလတ်အပေါင်းများစွာကသူ့လုံးနဲ့သူသွာလာနေထိုင်ကြတာကိုတွေ့မြင်ရပါဗျ။ရသေးကြီးကိုမြင်တော့ဥညွတ်အယိုသေးပေးကြပါဗျ။ရသေးကြီးကလည်းလူငယ်လေးနှစ်ဦးခေါ်ဆောင်ရသူလိုက်သွားရင်နောက်ဆုံးခန်းဆောင်ထဲမှာကတထိုင်တစ်ခုပေါ်ကနှကမ်းမွေးကကအသားရည်နူးညံ့ချောမွေးပြီးအသက်40ဝန်းကျင်ရှိရှေးခေတ်မွန်ဘရင်အဝတ်အစားနဲ့ဥပဒေရုပ်ခန့်ညားတဲ့လူကြီးတူကိုတွေ့မြင်ရပါတယ်။ရသေးကြီးရဲ့စိတ်ထဲမှာဒီလူကြီးဟာနန်းတော်တွင်မှဩဇာရှိဆုံးလူလို့ယူဆမိပါတယ်။အဲ့ဒီလူကြီးကရသေးကြီးကိုမြင်တော့ပြုံးပြပြီးဒီလိုပြောပါတယ်။ရသေးကြီးတရားအထုတ်လို့အဆင်ပြေပါသလား။အဆင်ပြေပါတဲ့တကားတော့တကားတော်တို့ကဘယ်လောကသားတွေလဲ။ဒီကူကြီးဟာအများပြောနေရဲ့ပျောက်ဆုံးနေရဲ့ကြောင်မိုင်းကူဆိုတာဟုတ်ပါသလားတကားတော့။ဟုတ်ပါတယ်ရှင်ရဲ့သေး။ဒီကူဟာပျောက်ဆုံးနေရဲ့ကြောင်မိုင်းကူကြီးပါပဲ။တမိတော်တို့ကဘုံမီးရလောကသားတွေပါထိုင်မအောင်ရှင်ရသည်အဲ့ဒီလူကြီးကစကားပြောရင်ထိုင်ဖို့ဖိတ်ခေါ်လိုက်ပါတယ်ရသေးကြီးကလည်းနူးညံ့ချောမွေးတဲ့ဂရီးပါထိုင်ကုန်ပေါ်ကိုထိုင်လိုက်ပါတယ်ပြီးမှတိကျင်နာတွေကိုဆက်လက်မေးမြန်းပါတယ်တကားတော်ကအရှင်ဘုရားတော်ကဒီနေ့ရဲ့အရှင်သခင်ဖြစ်ဟန်တူတယ်ပြောရရင်ဇလန်းဖြစ်ပြတွေကရှင်လျားပါတယ်ရှင်ရသည်ရှင်ရသည်ပြောသလိုတမိတော်ကဒီနေ့ရဲ့အရှင်သခင်တူဖြစ်ခဲ့ဘူးလားမှန်ပါတယ်မွန်ပြည်နယ်မှာထူးခြားကြော်ကြားခဲ့တဲ့သူတူဦးလည်းဖြစ်ပါတယ်ဒါပေမဲ့ဒါရီကအတိတ်ရာဇဝင်မှာကြံရစ်ခဲ့ပါပြီ။အခုတော့တပည့်တော်တို့ဟာဘဝကိုချင်းချင်းနက်နက်နေထိုင်တတ်တဲ့သူတွေဖြစ်သွားပါပြီ။ဟောရီကူကြီးကတပည့်တော်ရှေးဖယင်ဘဝတုန်းကဖုံးလုပ်ခဲ့တဲ့ကူကြီးပါ။အခုတော့တပည့်တော်ရဲ့ဖုံးကံကြောင့်ဘုံပိမှန်အဖြစ်ပြောင်းလဲသွားခဲ့တာပါ။တကားတော့ကဖုံးကံတော်ကြီးမားပါတယ်။ဒါနဲ့တကားတော့ဒီကူကြီးထဲမှာနှက်ရည်ကန်ရှိတယ်လို့ဆိုတာကဟုတ်ပါသလား။ဟုတ်ပါတယ်ရှင်ရဲ့သေး။တပည့်တော်တို့တွေကဒီနှက်ရည်ကန်ကိုစောင့်ရှောက်ရပါသေးရဲ့။ဒီနှက်ရည်ကန်ကိုတကိုးကြီးမားပြီးတရားကျင့်ကြံအားထုတ်တဲ့သူတော်စင်ရသက်ယဟန်တွေနဲ့ရှစ်ရက်လာပြေးလာခွေဥပုံနေသတင်းသီလာစောက်တီခံယူတဲ့နတ်သားနတ်သမီးတွေပဲအသုံးပြုလို့ရပါတယ်ဒီနေ့ရေကန်ထဲကရေကိုတောက်သုံးရင်အနာရောဂါအမျိုးမျိုးပျောက်ကင်းသွားကြပါတယ်အထက်နမင်းကြီးအမေရတပည့်တော်တို့စောင့်ရှောက်ပေးရပါတယ်ရှင်ရသက်တွေးမြင်ခြင်းမသလားတွေးမြင်ခြင်းမရတကားတော့ဒါနဲ့လူကြီးကရှစ်ကနေဦးဆောင်ပြီးခေါ်သွားတဲ့အခါရသက်ကြီးကလည်းနောက်ကလိုက်သွားပါတယ်နန်းတော်တကားဝရီတခုပြီးတခုကြောသွားခဲ့ရပြီးဥယျင်လိုလိုကြောက်ဆောင်လိုလိုကြောက်ခဲတွေနဲ့တာယာလှပတဲ့နေရာတခုကိုရောက်ရှိသွားခဲ့ပါတယ်။ဂူကြီးအတွင်ပိုင်းကအလွန်ကျယ်ဝန်းလာပါတယ်။ဂူထဲကအလင်းရောင်တွေဘယ်ကလာတဲ့လဲလို့စူးစမ်းကြည့်ရခါကြီးလင်နေတဲ့တလင်းကြောက်တွေတဲကအယောင်ထွက်ကြောင်းတွေ့ရှိရပါတယ်။လူကြီးရဲ့ဥဆောင်မှုနောက်လိုက်သွားရင်ကြောက်ဆောင်ကြောက်ခဲကြောက်သားတွေကိုဖျက်ကျော်ပြီးရနောက်အံအောပွဲရနတ်ရည်ကန်ကြီးကိုဘွားကနေတွေ့မြင်လိုက်ရပါတယ်။နတ်ရည်ကန်ကြီးဟာအဆက်သုံးတက်ရှိပြီးရေတကုံလိုစီးစင်းနေရကိုတွေ့မြင်ရပါတယ်ရေပြင်ကချီလင်းပြလှည့်ပြီးအယောင်တဖိတ်ဖိတ်တောင်းနေပါတယ်နတ်ရေကန်ဘေးမှာလည်းကြောက်နယ်ကြောက်ပန်းတွေနဲ့အလွန်ပဲတာယာလာပါတယ်ရေတွေကဘေးကစီးစင်းနေရလဲတော့မပြောတတ်ပါဘူးရေတွေကိုကြည့်ရင်စိတ်ကအလုံးလိုချီလင်းလာတယ်လို့ခံစားရပါတယ်တကားတော့ဒီရေတွေကဘယ်ကနေထွက်လာပါသလဲဒီကြောက်တွေကပဲစိမ့်ထွက်လာပါတယ်ရှင်ရဲ့သေးဒီကြောက်တွေကအပြင်မှာလာရောက်ထိန်းထားတဲ့အခါအေးမြချီလင်းတဲ့ရေတွေကအလုံးလိုစိမ့်ထွက်လာပါတယ်စနာကန္နာကြောင့်မျိုးနယ်တွေပါရေရှမ်းခြင်းရောပါခြင်းမရှိပါဘူးရှင်ရသေး။အော်ထူးဆန်းပါပြီတကားတော့။ဒါနဲ့ရွာကမုတ်ဆိုးတွေကဒီရေကန်ကိုတွေးကြတယ်လို့ပြောတယ်။အခုလိုတာယာလှပတဲ့ရေကန်ကိုတွေးရတာရောဟုတ်ပါသလား။ဟုတ်ပါတယ်ရှင်ရသေး။အဲ့ဒါကအောက်ရေကန်ပါ။ဒါပေမဲ့သူတို့ရဲ့အကုသိုလ်ကံတွေကများနေရကြောင်းအဲ့ဒီရေကန်နာကတ်လို့မရပါဘူး။အနာကတ်လိုက်ရင်တော့တပည့်တော်ရဲ့တပည့်တွေကတားကြမှာပါပဲ။ရှင်ရသေးအနေနဲ့ဟောဒီနဲ့ရေကန်ထဲကရှိကိုတစ်ခွက်တောက်သုံးကြည့်ပါဦးလူကြီးကပြောပြောဆိုဆိုနဲ့ရသေးကြီးကိုနဲ့ရေကန်ထဲကရှိကိုတောက်သုံးခိုင်းပါတယ်ရသေးကြီးကလည်းကြောက်မုတ်ခွက်ကိုယူပြီးတစ်ခွက်တောက်လိုက်တဲ့အခါက
ခန္ဓာကိုယ်အတော်ချင်တွေချက်ချင်းကြီးလင်းလန်းဆန်းသွားတယ်လို့ခံစားရပါတယ်။ဒီကအတော်ထူးတာပဲ။နှက်ရည်ကန်းကရွှေတွေကိုချိုးခွင်ရောရပါသလားတကားတော့။ဒါတော့သီးခံမှရှင်ရသေး။တကယ်လို့ရှင်ရသေးချိုးချင်တယ်ဆိုရင်ဗုဒ္ဓနှုတ်သတိဘာဝနာအားကောင်းလာအောင်ဂုဏ်တော်များများပွားပါ။ဗုဒ္ဓနှုတ်သတိပွားများမှုအားကောင်းတဲ့ရသေယဟန်တွေကဟိုးထဆုံအရာမှာချိုးခွင်ရှိပါတယ်။ဘာဖြစ်လို့လဲဆိုတော့ဗုဒ္ဓနှုတ်သတိဘာဝနာကိုအားကောင်းတဲ့အထိပွားများထားတဲ့ယဟန်သူတော်ရှင်တွေရဲ့ခန္ဓာကိုယ်ကလူသားတွေရဲ့ကိုယ်ခန္ဓာဆိုင်ရာအညစ်အကြေးမရှိသလောက်ဖြစ်ပြီးစိတ်ကလည်းအယံဆင်ကျင်နေရောရည်ထဲကရည်မညစ်ပန်းနိုင်ဘူးတကယ်လို့မပြောပါလောက်မယ့်အညစ်အကြေးရှိမယ်ဆိုရင်တော့မြေကြီးရဲ့ကိုစုံဝင်သွားနိုင်ပါတယ်ရည်တွေကဆင်ကျင်မြဲဆင်ကျင်နေပါတယ်သူတို့ရဲ့ဖုံးတကူတွေကြောင့်ရေကပိုပြီးအစွမ်းအာနီတင်ကြီးမာလာပါတယ်။နတ်သားနတ်သမီးတွေကြောင့်သူတို့ခန္ဓာကိုယ်ကလူသားတွေလိုမကြမ်းတမ်းဘူး။နှူးညံ့သိမ့်မှုတွေအညစ်အကြေးမရှိဘူး။ဓာတ်ကြီးလေးပါညီမျှဖို့အတွက်သာရေလာချိုးကြပါတယ်။ညသားတွေကအလဲတက်မှချိုးခွင့်ရှိပြီးနတ်သမီးတွေကြောင့်ဟိုးအောက်ထက်မှချိုးကြပါတယ်။ဒါတော့ဥပုပ်သတင်းသီလာစောက်တီးပြီးမှချိုးခွင့်ရှိပါတယ်။အတော်ထူးဆန်းတဲ့နတ်ရေကန်ပါလာတကားတော့ဟုတ်ပါတယ်ရှင်ရသေး။အခုရှင်ရသေးကဘာကမထံပွားများအားထုတ်ပါသလဲ။အာနာပါနဝင်လေထွက်လေပဲမှတ်ဖြစ်ပါရဲ့တကားတော့တခါတလေဂုံတော်ပရိစိတ်ဖြစ်ပါရဲ့။ဒါလည်းကောင်းပါရဲ့။ဗုဒ္ဓနှုတ်သတိဂုံတော်ကမထံနဲ့မြစ်တာကမထံကိုများများပွားပေးပါရှင်ရသေး။တပည့်ရောဘုံမီးရလောကသားတွေရောနတ်တွေဝိဇ္ဇာတွေရောအဲ့ဒီကမထံနှစ်ပါးပွားများအားထုတ်တဲ့ရဟန်းသူတော်ရှင်တွေကိုအလွန်ကြည်ညိုကြပါရဲ့။ဒီမာနေတဲ့ကာလပတ်လုံးတပည့်ရောတက်နိုင်သမျှကုညီဆောင်ရှောက်ပါမယ်။အကူညီလိုရင်တပည့်ရောကိုအာယုံပြုပြီးစိတ်ထဲတောင်းတလိုက်ပါတပည့်ရောရောက်လာပါမယ်အကယ်၍အလုံများလို့ရောက်မလာနိုင်ဘူးဆိုရင်တယောက်ယောက်ကိုလွှတ်လိုက်ပါမယ်ရှင်ရသေးစိတ်ချမ်းချမ်းသာသာနဲ့တရားအားထုတ်ပါကျေးဇူးပါတကားတော့ထိုးထိုးစကားပြောပြီးလျင်လူကြီးကိုနှုတ်ဆက်ခါရသေးကြီးဘိုးတက္ကကိုလည်းဖျားဖြူစည်းကြီးအနီးမိမိနေထိုင်ရာကျောင်းတင်ရန်အနီးပြန်ပို့ကြပါရစေရသေးကြီးလည်းဖျားဖြူတောင်မှအဋ္ဌံဝရင်စိတ်ချမ်းချမ်းသာသာနဲ့တရားအားထုတ်ခဲ့ပါရစေအဋ္ဌံရဲ့ပြည့်နောက်ဆုံးနေမှာမင်းကလေးတစုအလုံးမွေးချိုင်နဲ့စွန်စွန်ဟင်းတွေနဲ့လာရောက်လူတန်းကြပြီးတခင်ကြီးလာဖို့ခိုင်းတာလို့ပြောသွားကြပါတယ်။ဒါကတော့ကျမ်းမာပါစေလို့မြစ်တာပို့ပေးလိုက်ပါတယ်။ဒီနေ့ရေကန်နဲ့ပျောက်ဆုံးတွေရဲ့ကြောင်မိုင်းခုအကြောင်းကိုရသေးကြီးဘိုးတက်ကနေမပြောင်းခင်အချိန်မှာရင်းနှီးရဲ့ဖျားတရက်ကကြီးတူကိုပြောပြခဲ့ပါတယ်။နောက်ပိုင်းဖျားဖြူတန်ကိုရောက်လာတဲ့အဋ္ဌထံဝင်သူတွေသူတော်စင်တချို့လဲရသေးကြီးဘိုးတက်ကလိုကုတဲမရောက်ဖူးကြပေမဲ့နန်းတော်ကြီးနဲ့နတ်ရည်ကန်ကိုအာယုံထဲမှာမြင်တွေ့ရလို့ပြောကြပါရယ်ကြောက်ဆုံးတွေရဲ့ကြောက်မိုင်းကူကြီးအကြောင်းကိုကြားဖူးသူအများစုကဒီနေရာကိုအရောက်သွားကြပြီးကူကြီးကိုရှာဖွေကြပေမဲ့ဘသူမှမတွေ့ကြပါဘူးမထိုက်ရလားတွေ့ဖို့ကံမပါရလားလို့တော့မပြောတတ်ပါတခါတရံတော့အဲ့ဒီကူကြီးကိုလိုက်ရှာရင်ငွေရေလိုက်တာခံရပြီးထွက်ပြေးကြရပါရယ်ကြောင်မိုင်းကူကြီးကတော့အခုထိပျောက်ဆုံးနေစေဖြစ်ပါတယ်။အဆုံးထိနောက်ထပ်ပေးကြတာကျေးဇူးတင်ပါတယ်။ဘူတတရဖွေအကြောင်းအရာတွေကိုလေ့လာနိုင်ဖို့ကျမတို့ရဲ့မြန်မာ Theory Facebook page လေးကို follow လုပ်ပေးသွားကြပါဦးနော်။အခုဗီဒီယိုလေးကိုကြိုက်နေသက်တဲ့ဆိုရင် like and share လုပ်သွားဖို့လည်းမမေ့ပါနဲ့ရှင်။